မင်္ဂလာပါရှင်မင်းသင်္ကပေးတဲ့ application မှအကျိုးဆိုပါရစေမင်းသင်္ကပေးတဲ့ပြည်သူများအတွက်2023ခုနှစ်နိုဝင်ဘာ5ရက်နေ့မှ2023ခုနှစ်နိုဝင်ဘာ17ရက်နေ့ထိတပတ်စာပေးနေဟောဆရာများကိုဟောပြောပေးသွားမှာဖြစ်ပါတယ်တနင်္ဂနွေသားသမီးများအတွက်တပတ်စာပေးနေဟောဆရာမော်တော်ကားအရောင်းဝယ်အတွက်အခက်အခဲပေါ်ပြီးအလို့သည့်အတွက်အင်တာဗျူးဝင်ရပြီးတင်ကြားရပြီးလူမှုရေးလုပ်ငန်းပရိသတ်လုပ်ငန်းများအနောက်ရှက်ပေါ်ပြီးစံတဘာရောင်းဝယ်ရေးကောင်းပြီးဆွေမျိုးတအုပ်ထံမှအကူအညီရမည်ပညာရေးမှာအခြေအနေကောင်းပါသည်ကျန်းမာရေးနေဖြင့်နောက်ကျောအောင်မည်အခြေရေးမှာချစ်သူနှင့်အစဉ်မပြေဖြစ်မည်အိမ်တော်ရေးလည်းအစဉ်မပြေပါကံကောင်းသောကနေများမှာ1-3-6ကနေများဖြစ်ပါသည်ရေရီယာနေဖြင့်တနင်္ဂနွေနေ့တွင်နေအိမ်ဖျားစင်မှအုံထမင်းဆွန်းကတ်လိုပါတနင်္လာအသားသမီးများအတွက်တပတ်စာပေတဲ့ဟော့စတယ်ဝင်ငွေကောင်းပြီရရရှိသောငွေများဝင်လာပြီအိမ်သစ်တက်ရပြီဆိုင်ကယ်ပြောက်ပြီသို့မဟုတ်ဆိုင်ကယ်မောင်းပြီစေယုံတို့လူနာမေးသွားရပြီမိခဲ့သောကောင်းဤဝင်နှဲဖြစ်ပါကလုပ်ငန်းခွင်မှာပြည်သနာနေငယ်ဖြစ်ခြင်းရပြီအောင်မြင်ပြီအိမ်နီးနားမှာနာရေးပေါ်ပြီမသွားရပညာရေးမှာအောင်မြင်မှုများရရှိပြီကျဲမာရေးနေနဲ့ကတော့သွားနာသွားကြိုက်ဖြစ်ပြီအချစ်ရေးနဲ့အိမ်တော်ရေးတာယာပါသည်ကံကောင်းသောကနေများမှာ2-5-6ကနေများဖြစ်ပါသည်ရေရီယာနေဖြင့်တနင်္လာနေ့တွင်ငိုကြီးဖျားတနင်္လာတောင်မှာငွေထီးနှစ်လက်ကလူပူဇော်ပါအင်္ဂါသားသမီးများအတွက်တပတ်စာပေးတဲ့ဟော့စတယ်ငွေအတွက်သောကရောက်ပြီးအလုရှာနေပါကသို့မဟုတ်အလုလျှောက်ထားပါကအလုရပြီရွှေလုံငန်းရွှေရောင်းဝယ်လုပ်ငန်းမှာအရှုံးပေါ်ပြီသို့မဟုတ်ပါကအနောက်ရှက်ပေါ်ပြီမော်တော်ကားအတွက်စိတ်နေရပြီအမှုရှိပါကအမှုနိုင်ပြီပညာရေးမှာအခြေအနေကောင်းပါသည်ကျန်းမာရေးနေဖြင့်နာယောဂါဖြစ်ပြီအချစ်ရေးမှာကံကောင်းပါသည်ချစ်သူထံမှလည်းကောင်းကြရပြီအိမ်တော်ရေးလည်းတာယာပါသည်ကံကောင်းသောကနေများမှာ4-5-8ကနေများဖြစ်ပါသည်ရေဒီယာနေဖြင့်အင်္ဂါနေ့တွင်ဘူကြီးဖျားအင်္ဂါတော့မှာဖျောင်းနိုင်အနေ၅တိုင်ထွန်းညိပူဇော်ပါတို့ဘူသားသမီးများတွင်ဘက်စာဘေးနေဟော့စတယ်နိုင်ငံခြားခရီးအတွက်တရင်ကောင်းကြာရပြီလုပ်ငန်းသစ်လုပ်ခြင်းစိုက်သစ်ဝင်ခြင်းများပြုလုပ်ရနိုင်ပြီအိန္ဒိယအရွှေ့ပြောင်းကိစ္စသို့မဟုတ်အိန္ဒိတရရွေးကိစ္စအတွက်ကုညီမဲ့သူပေါ်ပြီးရေရောင်းဝယ်ဖြစ်ပြီးတောင်ကုန်းတောင်ပံဘက်ခရီးထွက်ရပြီပညာရေးမှာရှင်ပြိုင်မှုများရှိနေပါသည်ကျန်းမာရေးနေဖြင့်ဝမ်းပြောင်းဝမ်းလျှော်ဖြစ်ပြီးအချစ်ရေးမှာချစ်သူနှင့်စကားများရပြီအိန္ဒိယရေးမှာလည်းအိန္ဒိယပတ်နှင့်စကားညှင်းခုံရနိုင်ပြီကံကောင်းသောကနေများမှာ4-8-9ကနေများဖြစ်ပါသည်ရေရာနေဖြင့်ဟုတ်တော့ဘုနေ့နေအိမ်ဖျားကြောင်းဆောင်မှာယူလေးမျိုးကတ်လို့ပူတော့ပါ။ဒါပေးတာလေးများတွင်ဘတ်စာဗီဒီဟော့စတယ်အလုရှာနေပါကသို့မဟုတ်အလုလျှောက်ထားပါကအလုရမည်။မိသားစုအတွင်းသို့ဝမ်းသာစရာတည်ငောင်းကြောင်းလာမည်။ပေပြောင်းနှံရောင်းဝယ်ရေးမှာခက်ခဲပေါ်ပြီးအမှုပညာလုပ်ငန်းမှာဆက်ဝင်နေပါသည်။တယ်လီဖုန်းအသစ်ဝင်ပြီးရရရှိသောငွေများဝင်လာမည်။ပညာရေးမှာကြိုးစားအားထုတ်မှုအားနည်းနေသည်။ကျဲမာရေးနေဖြင့်ဝမ်းပြဝမ်းလျှောဖြစ်ပြီးအချစ်ရေးမှာကံကောင်းပါသည်ချစ်သူမရှိပါကချစ်သူတွေ့ပြီးအိမ်တော်ရေးမှာလည်းတာယာပါသည်ကံကောင်းသောကနေများမှာ3-5-6ကနေများဖြစ်ပါသည်ရေဒီယာနေဖြင့်ဇာတာရင်းနေတဲ့ဘူကြီးဖျားဇာတာရင်းထောက်မှာကိမ့်မုတ်၅ချက်ကတ်လို့ပါတောက်ကြာသားသမီးများအတွက်ဘက်စာဗီဒီဟော့စတယ်နိုင်ငံခြားတန်ရုံတရုံမှာဗီဇာလျှောက်ထားပါကဗီဇာရပြီဝန်ထမ်းဖြစ်ပါကအလားစားတို့ရာတို့တို့ပြီအိမ်အိမ်ခန်းတိုက်ခန်းကွန်ဒိုခန်းအရောင်းဝယ်မှာအနောက်ရှက်ပေါ်ပြီအဝတ်ထည်အစ်ပေါ်ပြီဆိုင်ကယ်အရောင်းဝယ်ဖြစ်ပြီပညာရေးမှာအောင်မြင်မှုများရပြီကျန်းမာရေးနေဖြစ်အယူကြီးပေါင်းယောဂါဖြစ်ပြီအချစ်ရေးမှာချစ်သူဤအထွေထွေမှုကိုခံရပြီအိမ်တော်ရေးလည်းတာယာမှုမရှိပါကံကောင်းသောကနေများမှာ6-8-9ကနေများဖြစ်ပါသည်ရေနေရာနေဖြစ်တောက်ကြာနေတဘူကြီးဖျားတောက်ကြာတော့မှာတပြေ23ညကတ်လို့ပူဇော်ပါစနေသားသမီးများတွင်ဘက်စာဗီဒီဟော့စတယ်နိုင်ငံခြားမှဝင်ရောက်ပြီးဒေနာပါမစ်စတော့အပြိုင်တိုင်းစီးပွားရေးလုပ်ငန်းမှာအောင်မြင်ပြီအလုံးသိရပြီသို့မဟုတ်ပါကအလုံးသိအတွက်အင်တာဗျူးဝင်ရပြီနေအိမ်တို့ဖျားဆင်းမှုတော့တဆူကြွလာပြီမော်တော်ကားအရောင်းဝယ်ဖြစ်ပြီပညာရေးမှာကံကောင်းပါသည်နိုင်ငံခြားမှာကြောင်းလျှောက်ထားပါကအကြောင်းဝင်ခွင့်ရမည်ကျန်းမာရေးနေဖြင့်ချောင်းဆူမီအချစ်ရင်းနှင့်အိမ်တော်ရေးတာယာပါသည်ကံကောင်းသောကနေများမှာ2-3-9ကနေများဖြစ်ပါသည်ရေလျာနေဖြင့်စနေနေ့မှာဘိုးကြီးဖျားစနေတော့မှာထီးနီထီးဖြူ၅လက်ကတ်လို့ပါမင်းသင်္ခါ application မှာ
ဆရာကြီးဦးဝင်းစောတစ်တော်နဲ့အတူဆရာဦးဟိန်ထက်စောဆရာမတော်စုလေးရတနာတို့နဲ့ဗီဒီယိုကောမေးမြန်းနိုင်ပါတယ်ရှင်ဆရာကြီးမင်းသင်္ခါရဲ့တပည့်အရင်ရန်ကုန်မန္တလေးမှဝိုင်းရင်ဆရာဆရာမများနဲ့လည်းဗီဒီယိုမေးမြန်းနိုင်ပါတယ်ရှင်ခုနှစ်ရက်သားသမီးများအတွက်ဆောင်ရန်ရှောင်းရန်တပတ်စာကညီမကိုမင်းသင်္ခါဗီဒီယို YouTube Channel တွင်လည်းကြည့်ရှုနိုင်ပါတယ်ရှင်မင်းသင်္ခါဗီဒီယို application ကိုအသုံးပြုသူမိဘပြည်သူအပေါင်းအနာရောဂါကင်းရှင်းပြီးစိတ်ချမ်းသာကိုကျန်းမာပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်